Ghost Story Wa Channel ကို ticket အပေး နေ ကြ တဲ့ ပရိသတ် များ အား လုံး ပဲ မင်္ဂလာ ပါ ထောင်းလိုက် တင် ဆက် ပေး ချင် တာ တော့ စာရေးသူ တရိသတ် က ရေး သား ထား တဲ့ တမလွန် စီး ဆို တဲ့ စိတ် ဝင် စား ပွဲ အပိုင်း 3 ကို ဆက်လက် ထောင်းလိုက် တင် ဆက် ပေး မှာ ဖြစ် ပါ ရှင် ဇလန် 600 မစ သေး ခင် မှာ subscribe နဲ့ ခလုံး လေး နှိပ်သွာ ပေး ဖို့ တောင်း ဆို ပါ ရစေ ကျေးဇူး ပါ တဆွေးနှုတ် ဆက်လိုက် ပါ တော့ မယ် ကျမ တော့ ခိုင်ပါ ရှင် Now today နေ့ လေ ပိုင်း ချိန် မှာ နေမောင် တယောက် ထဲ မြန် လေး တင် တို့ နေ အိမ် ကို ရောက် လာ တဲ့ အတွက် အားလုံး က အံ့ဩ သွား ကြ တာ နေမောင် ရောက် သွား တော့ ဦး ကျော် ဆန်လ ဒေါ်မြ တင် နဲ့ မြန် လေး တင် တို့ 3 ယောက် စလုံး ရှိ နေ ကြ တာ နေမောင် ဘာ ကိစ္စ ရှိ လို့ လဲ ကျွန်တော် ပြော စရာ ရှိ လို့ လာ တာ ပါ ဘာ ပြော မှာ လဲ မနေ့က ဦး တို့ မယူ မြင့် မှာ စောင့် နေ တဲ့ ကုန် တယ် စီ မှာ မိ ចောင်း ရောက် ဖို့ သွား ကြ တယ် မလား အေး ဟုတ် တယ် လေ ဘာ ဖြစ် လို့ လဲ ဦး ကြီး စီ က မိ ចောင်း ဝယ် တဲ့ ကုန် တယ် အားလုံး တေး ကုန် ကြ ပြီ ဟွန်း ဘလို့ ကြောင့် လဲ ဘလို့ တွေ ဝင် သက် သွား တာ လို့ ပြော တယ် တို့ လေး လည်း ချောင်း ထဲ မှာ နှက် နေ တာ တွေ့ ခဲ့ ရ တယ် ဖမ်း ထား တဲ့ မိ ចောင်း တွေ လည်း တကောင် မှ မတွေ့ ရ တော့ ဘူး မင်း က ဘလို့ သိ ရ လဲ မနက်က အလုပ် ဆက် မှု သွား တော့ အရိနာ ရောက် သွား တယ် ချောင်း ထဲ ရောက် အော်တန် ကြ လို့ ဝင် ကြည့် တော့ တက်တူ လေး 10 နှစ် နေရာ တွေ့ ခဲ့ ရ တယ် လူတွေ လောက် နေ လဲ တွေ့ ခဲ့ ရ တာ အဲ့ မှာ အသက် မသိ ပဲ လူ တယောက် ကို တွေ့ လို့ ပြန် ခေါ် လာ ပြီး ရွာ ဆေး ဆရာ ကြီး နဲ့ စိတ် ကူ ပေး နေ တာ ကျွန်တော် လည်း အလုံး မ စမ်း ပြတ် တော့ ဘူး ဦး ကျော် ဆန် လာ တို့ မိသား စု တွေ က နေမောင် ပြော သမ्या ကို မျက်လုံး အပြူ သား နဲ့ နား ထောင် နေ ကြ တာ ဘလူး တွေ က ဘယ် နေရာ ရောက် လာ တာ လဲ အဲ့ နေရာ တဝိုက် မှာ ရှိ ကြ ပါ တယ် အဲ့ အကြောင်း တွေ ကို ကျွန်တော် နောက် မှာ ပြော ပြ ပါ မယ် ဦးကြီးနောက်တစ်ခေါက်တွေမှာ မိ ចောင်း ရောက် ဖို့ သွား တယ် ဆိုရင် သတိ နဲ့ သွား ပါ အန်ရီက ဘလူး တွေ ရဲ့ အန်ရီ ပြင် တခြား အန်ရီ တွေ လည်း ရှိ သေး တယ် ဘလူး အန်ရီ မျိုး လေး ပွဲ စား တွေ က ကုန် ရောင်း တဲ့ သူတွေ ကို မလုံ ပေး ပြီး မြို့ နဲ့ ဝေး တဲ့ နေရာ တွေ ကို ခေါ် တယ် ဟို ရောက် တော့ မှ တစ်ဖက် နိုင်ငံ က လာ တဲ့ ကုန် တွေ နဲ့ ပေါင်း ပစ္စည်း ယူ လူသက် တာ မျိုး တွေ လောက် လာ ကြ တာ တော် ရဲ မှာ ဆို တော့ ဘယ်သူ မှ မသိ လိုက် မ မြင် လိုက် ဘူး မင်း ပြော မှ ငါ တော့ မ သွား ဝင် အောင် ဖြစ် နေ ပြီ နောက်တစ်ခေါက် ဦးကြီး တို့ သွား မယ် ဆို ရင် ကျွန်တော် တို့ 3 ယောက် ကို ပါ ခေါ် ပါ လိုက် ခဲ့ ပေး ပါ မယ် ဒီ စကား ကြား တာ ကျေးဇူး တင် လိုက် တာ ကွာ နောက်တစ်ခုသတိပေးချင်တာရှိပါသေးတယ်ဒီလိုလာနေတဲ့ကုန်တဲ့ပွဲစားတွေပြောတဲ့စကားတွေယုံပြီးသူတို့ခေါ်တဲ့နေရာကိုတိတ်မသွားပါနဲ့အေးပါကွာမင်းခုလိုလာပြောတာငါတကယ်ပဲကျေးဇူးတင်ပါတယ်ဒီနောက်ညီမောင်ကမြားလေးတင်တို့ကိုနှုတ်ဆက်ကပြန်ထွက်သွားတယ်ဒီကတော်မြတင်ကမေးလိတယ်ရှင်မင်းကအဲ့ဒီနေရာထိသွားပြီးတော့မိချောင်းရောက်တာထွန်းအောင်ခိုင်ခေါ်လို့မလားဟုတ်တယ်မင်းကသူ့အဲ့ဒီမှာတွေ့ခဲ့ရတာသူကမြားလေးတင်ကိုပိုးပန်းနေတဲ့ကိစ္စတိတ်အဆင်ပြေတော့စိတ်တရအကောက်ကြံကြံကြံနေမှာနောက်ဆိုရင်တော့ရှင်သတိထားမှာဖြစ်မယ်နော်အေးပါငါတတိထားပါမယ်ဒါပေမဲ့ तू ကအယောင်ဝယ်ကိစ္စနဲ့လာနေတာဆိုတော့မလာနဲ့လို့ပြောရတာလည်းခက်တယ်လာရင်သာတတိထားပြီးတော့ပြောဆိုဆက်ဆံမှုအရေးကြီးတာပေါ့ဒီလိုမိသားစု၃ယောက်ပြောဆိုတိုင်ပင်ထားကြလေတော့တယ်နေမောင်ကတော့မြားလေးတင်တို့ကိုလာရောက်တတိပေးပြီးရဲ့နောက်ရွာကိုပြန်သွားလိတာအိမ်ကိုပြန်ရောက်တော့သူတို့ခေါ်လာပြီးစေကုပေးနေတဲ့လူကအတော်လေးပြန်ကောင်းနေပေးပြီအဲ့ဒီသူနာမည်မှာထွန်းခါဖြစ်ပြီးတော့ तू ကကုန်ဝင်ရလာတဲ့အဖွဲတွေမှာလိတ်သမားဖြစ်နေလိုက်လာတဲ့သူအသက်30ကျော်အရွယ်ရှိနေပြီခန္ဓာကိုယ်ကတောင်တင်းကြန့်ခိုင်နေသူသူ့ကိုစိတ်ကုပေးနေတဲ့သူကတော့လေတန်းကျော်ရွာမှာပဲနေတဲ့ဆရာကြီးဥပန်ကောင်သားဖြစ်ပြီးတယ်အိမ်မှာတော့ဆရာကြီးဥပန်ကောင်အပြင်စောင်းထင်းနဲ့ငမယောင်တို့ပါရှိနေကြတာဥပန်ကောင်နဲ့တွေ့တော့နေမောင်ကမေးတယ်သူ့အချိန်နေဘလို့ရှိတယ်လဲဗျကြောက်စိတ်များပြီးတော့ခရောင်ခြောက်ခြားဖြစ်နေရပါအခုတော့အတော်လေးပြန်ကောင်းနေပါပြီထွန်းခါဆိုသူမှာနေမောင်တို့ခေါ်လာကစားကပုံမှန်စိတ်တောင်မရှိတော့ပဲမျက်လုံးအပြူသားနဲ့အော်ဟင်းနေတာဟိုမှာဘလူးကြီးတွေလာနေပြီကဲကြပါအောင်ကဲကြပါအောင်အဲ့လိုအချိန်နေမကောင်းမှန်းသိတဲ့အတွက်ကြောင့်နေမောင်တို့မှာအလုံးမစင်တော့ပဲနဲ့သူ့ကိုလေပေါ်ကိုတင်ရွာကိုခေါ်လာကြခြင်းဖြစ်ပြီးတယ်အခုတော့ပုံမှန်စိတ်ကိုပြင်ရောက်နေပြီခင်ဗျားနိုင်မယ်ဘယ်သူလဲထွန်းခါပါညဘလူးဖြစ်ခဲ့တယ်လဲဆိုတာပြောပြပါအောင်ကျွန်တော်နာမည်ကထွန်းခါပါကုန်တယ်လေနဲ့လေသမားပြက်နဲ့လိုက်လာတာပါညချောင်းထဲမှာနားနေကြတော့ညဘက်ကိုရောက်တော့ဒေါ်ရီယာနေကြောက်ဖို့ကောင်းတဲ့ဘလူးချီတွေဆင်းလာတာတွေ့ရတယ်သူတို့နောက်မှာလေတရေသပတ်တွေကအများကြီးပန်းလာတာဘလူးတွေကဘလို့ပုံမှန်တရံမျိုးလေပုံမှန်တရံကတော့လူလိုပါပဲဒါပေမဲ့ကိုခန္ဓာထွားကြိုင်ပြီးခြေရန်လက်တံတွေကရှိတယ်အရက်ကလည်းတံမှန်လူတွေထပ်ပိုးပြီးတော့မြင့်နေဒီကုန်လုံးအမွေးတွေရှိနေတာထွန်ခါကအမှတ်မိသမျှပြောနေတာတွေကိုအနားမှာရှိနေကြတဲ့သူတွေကစိတ်ဝင်စားစွာနဲ့နားထောင်နေကြတာ။မျက်နာဘလူးနဲ့တူတယ်။မျက်လုံးတွေကနေရဲနေပြီးပါဇက်ထရအဆွဲနဲ့သွားရအပြင်ဘက်ကိုထွက်နေတာ။လူရီယိုဖမ်းမိရင်ဇက်ကိုချိုးပြီးတော့တက်ပြစ်တာ။တထက်ခမရတို့ကတ်တူလီကဘာကြောင့်နေသွားတာလဲ။ဘလူးတွေကြောင့်လား။မဟုတ်ဘူး။ရေရဲရတကူလုံးအနက်ရောက်ဖြစ်နေတဲ့မိချောင်းကြီးတကောင်ရောက်လာပြီးတော့ခလီကိုရေအောက်ကနေတိုက်ခိုက်ပြီးတော့နေသွားတာပဲလေ။မိချောင်းအတော့ကိုကြည့်သလား။ကြည့်ရတော့ပြောမနေပါနဲ့တော့ဒီလောင်ကြီးရဲ့ကတ်ထူလေးကိုအောက်ကနေထမ်းပြီးတော့ဖြက်စီးပြစ်တာသာကြည့်ပြီးတော့လေပေါ်ကထိုးလိုက်တဲ့လှန်တစ်ချောင်းစိုက်ဝင်သွားတာတော့ဘာမှမဖြစ်ဘူးလေတထက်ဘလူးတွေလက်ချက်ကြောင့်အားလုံးတေးကြတာလားကုံတန်နဲ့လေသမားတွေကတော့တေးကြတယ်ထင်ပါရဲ့ကုန်းမော်တက်ပြီးတော့ဘလူးနဲ့တရေသပတ်တွေတိုက်ခိုက်လို့တေးရတယ်ရေထဲဆင်းပြီးတော့လေမိချောင်းကိုက်လို့တေးကြတာ
ကျွန်တော်ကံကားလို့မသိပဲကျန်ခဲ့တာထင်ပါရဲ့ခင်ဗျားတို့လေပေါ်မှာဒေတာကံပွဲစားရောပါနေရမလားသူတို့ကရောပွဲစားတယောက်တော့လွတ်သွားတယ်ထင်တယ်သူ့နာမည်တော့မသိဘူးတခြားခင်ဗျားနေကောင်ပြေးဟုတ်ပြန်မလဲကျွန်တော်ကနေစားပမာနေတာပါဒေတိုင်းကတော့ဘယ်လိုပြန်မနာမသိတော့ပါဘူးဗျာဘာမှမအားငယ်ပါနဲ့ပြန်လို့ရတဲ့အချိန်ရောက်မှပြန်ပေါ့မပြန်ခင်တော့ဒီမှာပဲကျွန်တော်နဲ့နေပြီးလောက်ကန်စားတာပေါ့ကျွ
ตัวเบี้ยวเนี่ยเป็นลูกเป็นลูกเลยสุราแต่แกชีตลาบ้าเมียมองอ่ะทะเลไม่ได้ขามาอุบะกางาเขาเนี่ยเป็นอะไรดีชีลาบ่เป็นลูกสุราอะคุมาชีอามาหมดอ่ะเจงเรียชีเกราเบนานากาเนเป็นลูกสุราเนสวาพยานละทำไม่ได้เงินเรียกชีเกราเบจะกูเอทีเป็นเนี่ยก็มาเซทีชีดามาชีดาร์กว่าราบ่ถ้าสู้ที่เป็นลูกเนี่ยเป็นลูกเป็นลูกเลยพี่เมลีบ้า เจงอารอเชเรมาเนบีอาตาซาเรสเมนิโอเชเบลูโลโคเรดอเรมาเนบีอาตาซาเรตูริโอกองเบลูโลโคจาราตัวเราตัวเกเรเบลูริยาแต่ชาโมปาอูแต่เวซาเพียบิโนเบลูบัวยามเนตูริเชมาโปแต่เวซาเนเบลูบัวเบลูยาวดาเลบาแต่เวซาสุราโมเอาเนตูริโอโคเรนเนเมเบจังอาโมเอาเนตัวงาเปนิยามายามเลยไปแต่เจงเปล่ายามเลยสุราไม่เอาเปียวไหนเน่โอเคโมโซโมเอาเนตัว ตัวเย็บเป็นยามาเป็นลูกตากามิโอชิเร่เป็นนักเบิกตาทอมิสราเปียบยานายเน่ดาวจังอาโมโมซูโมเอาเนลูกคอจาราตัวเราก็ทวีซาลูกพาจังคอร่าเลยบ้างาลูกเจเนตูตากาลูกเจเนตูริยาอารมณ์ตัวเกม่ามองเอาเนตูตัวมีจียาเร่ทั้งโลกไม่มีส่วนใดที่ได้ไม่รู้มียาวตัวใจเด็กสาวตัวเน่ซาบวยทวีตัดแต่เหตุจีบีมีมีอยู่จุยาราถ้าจังทวีซาลูกคอจาราอืมอาบาเปียบยามาเป็นตียาโรเร่ หนูเอาในใจตัดเด็ดตัวเลยมาตั้งแข่งเลยก็ไปแต่เจ็บเปล่าทอมิสราไม่เอาเปลี่ยนในนี้ว่าแต่เด็ดตัวเลยจี้อันนี้ตีนายนี้ทางหมอเอาในลูกขอจาระทำไมแม่ทำมิวรียาเก้าในลูกดอมหอบูอากูตัวมีอะไรตุลีมาตาเล่าในจาระลีนี่มาโนต้องยากาตัดเย็นชาเลยจาระอเมโนที่เกสาริยาเก้าในเกสาโรมหอบาวแต่เวซาสุราตะลันตัวริเวลีตัวตัวแม่แล้วจะชามอบูอเป็นเงี้ยวตัวแม่แล้วมาเวเจ้าเสียเก้าในตาไม่ตีนอแต่เวซาหมอเอาในสุราเทนจีเสียบ่ แต่ชาชาตีนอเลยเจ้าเสียเก้าหน้าบอกว่าจะใช่อภาวมียาวไหมแต่เวซ่าในฮูลูเรตุยเกเรเปลูริยาเปลูรังสัสเนียเลยบ้าอุบะกางาปัสสัทเทมาจำยงมิววานีเดกงเปตุยโกทวีทบิโรมาซาบิโรปิโอปิอารีแต่เวซ่าสุราปิโอเมสุยนอลูเซนเซกานีแต่ยัตบะยังในใจเพราะว่ามิวยังในใจตุริโอปิโอราแต่ยัตบะเพราะว่าในใจลาโรจะพิจิเนเปลูบ่าวยังตัวรับเพียมาบ่ตัวว่าเอรินยามาเปลูเจ้ายังในใจลาเลยงาตีตลอดปิโอเมสุยนอ มีอยู่เมื่อตัวที่ตาบ้ากาเชี่ยขาการะคายเปียโนที่นั่นใส่แค่เนียฮานุชีเดอคุระลูตุยาบ่เต็มเชี่ยเนียฮาริพชลาลาบ่โอเคเอริตอนนั้นดูเรามาลูเรชีเดบลูกุริเลบ่แต่เวซาร์นี่เดกุริบ่ว่าแต่ตาบ้าบัวกันนี่ลูเซนเซกาบลูบัวยาวตัวเร่ว่าแต่ตาหนี่เดกุตุนเมียทันแล้วเน่หืมนารุกุกาลูบัวเรางาหน้าแต่ตาบ้าเปิดลูนี่เดกุเอริกุกุหน้าแต่ตาบ้ากุลูกขอรา เสวยนสาสยาวลาบายลูกบัวเรางาทำยาเก้าสาวเชเคเดนจอนี่เดกูรอลูตตมากูลูกขอจาระนจวาลูกบัวเรางาลูเรโกยังยังสัสสัตพยาเคเดดว่าที่นั่นไม่เป็นเกจาราเวลีถ้าสูนารกูว่าพะนารกูกาลูนีดามหอบูมีเจ้านีดาหืมมีเจ้าที่จะโกโลนัยเอาชีบีลูริยานั่นมีเจ้าลูกขอจาระนับวันตัวลูตัวเปียบวันนี้นายเนเอริมีเจ้าที่นี่เดกูว่าตายเอเดรไม่สากูลูกขอจาระ ทับเพี้ยนี่ก็คงได้เรียวแล้วได้ใครด่าอันนี้ยังมีจังจีรูปอยู่ละเอรินั่นมีจังจีพี่แม่รู้ทันแน่นอนนี่มองอ่ะตัวยังเทียนจะกูพี่รอุบะกางาพามาเปลี่ยนไปรอมาพี่มาจีฉันรู้ว่าเอรินี่อาจจะไว้ดีมาเล่าเรื่องนี้สุรอแต่ที่เราทำเองแต่ละว่าแกนสมาร์ลีกันทารอตายดอริยาลาช่างจีนี่เดี๋ยวลุ้มยานาจิวด้วยเลยอาทิตย์สวัสดีอาจจะรู้พี่รอไม่ทราบว่ายังในใจจะเวซาริยาอาจจะไม่รอดูเรียวดูคำพิธาจาวาวูพาจังเลยสุร ตัวว่าตีบีรอเพราะว่าย่องจะทำมาผู้เลี้ยมาเก้าเนี่ยอากูตัวแกนี่ยาราจาวลูกว่าเนี่ยบีไม่ทราบว่าย่องนี่ยาวิเมจะแกรอดลูรีบาเบเอริจะข้าเจ้าอาอาเตนว่าจารีดอเร่ถ้าเจ้าอาใช่นายเนาะไม่ทราบเสวยนิรามยมชีบาวจะข้าจะลีเล่ลูเดียวลูเซมิวเรวินิจัดามิวเรชีบาเร่ทับเช่พระเจ้าลูรีเนี่ยวิเดกุรีเดมาตัวนี้จาราเล่บ้าตัวเย่ยูเซเองอาริยาไม่เต็นเดวูเสกะไม่ทราบเสวยนิรอเชื่อกับว่าบาลูเตย์ตะบะลูยมิวปังนิมารอ ลูดอเรมานี่ลูเปียบเชียบอารมณ์เลยนี่แหละตัวเองใช้พ่อเปียลาบีไม่ทราบจะเวลาไหนลูเรียกว่าอันนี้ชิลูวิวิมาตัวนี้จาราบ้า
ตัวนี้ด้วยยังจันทุลมาสั่นเนี่ยไม่สวยหรอกทบทับไปรอบเยอะสุดสั่นยาวอะไรกางส่งอารมณ์ดูมาสู้นี่ตามยามยาปูไปไหนปองตียาระเซมปีบาร์เลยเธอเลี้ยงสุกาอุบังกางะนี่ยามาเปลี่ยนท่าตัวเลยอะนี่มันนุ่งต้องยาวเลยอ่ะทริกุสินเนจังเงจักลีดอเลย อาเชงะนี่แหละเป็นเชิงจอลาบีบีกางเกงพอมารอเชิงคำหอบมวยจุดตันนี่เดียวจ้าวนี่ยังงูรอกมันมียาบาจีเป็นเว้นเจ้าไว้มาเมื่อไม่นี่เดียวไม่ยุ่งยากใช่มารอลูตัวลูลาเต็มชีเวเนชันนี่ด้าแต่ชุดนี่ยามารอง่าพยายามทลายเลยจะชุดเราตัดชีเดียดีใช่มาไม่ยุ่งยากพยาบาโกเลยจะเส้นสันดาลาเลยเลยว่ามารอนี่มันสอดที่เนี่ยง่าไม่เอาหนูต้องยาวปลาลาจาระอากูจะเข้าทลายใช่มามีจ้าพยายามจะมาเอาเพนีแต่ชาจ้าจะคุ้มชีเดียวจะเจ้าหน้าเพียบีเ
ကတူလီကိုကြည့်ရှုလိုတဲ့စိတ်ကြောင့်တစ်ခေါက်လာကြကြနာဖြစ်ပြီးတယ်။တရုတ်ရောက်သွားတော့အချိန်ကရှေ့ပြေးချိန်ဖြစ်တဲ့အတွက်အရိနီယာရောက်တော့ချောင်းလေးကိုအလွယ်တကူဝင်သွားနိုင်ကြတယ်။ချောင်းဝဝင်လိုက်ခရီးကအတွင်မိုင်းဘက်မှာတော်ကြီးကနေအော်တန်ကြတယ်။ချောင်းတွင်မိုင်းကိုရောက်တော့ရှေ့ထဲမှာနင်းမြုံနေတဲ့ကတူလီရဲ့ပေပိုင်းကိုအရင်လှမ်ပြီးတော့မြင်ရတာ တော်ကြီးကန်တွေကအဲရီလီရှိယာတဝိုက်ကိုရောက်ကြကြနာဖြစ်ပြီးမနေမွေးနေရာကိုရောက်တော့အချိန်လေးကိုကြည့်တော်လေထူကြမှုမတွေ့ရပါကြ။ဒါကြောင့်တရီကြီးစွာထားကအနားရအောင်လို့လှေကိုလှော်ဝင်သွားတာ။လှေကြီးနဲ့နီးလာတဲ့အခါသွေးညီနဲ့တွေရလာပြီ။ရန်ကောင်နေတဝဝပြန်နေတဲ့တန်ကိုအရင်ကြားရပြီ။နေမောင်တို့လေမနေမွေးနေရာရောက်တော့တော်ကြီးကန်ကြီးတွေကဆူဆူဝါအော်ကထပြန်သွားကြတယ်။နေမောင်တို့ကတရီထားကနင့်နေတဲ့လှေလ
ကောင်းစဉ်ကပဲမကောင်းစွာတွေကဝန်တက်တဲ့အတွက်ကြောင်ရုံထိမ့်လန့်စွာတေးချရသည့်ဖြစ်ရာရုပ်ပြည့်စင်းမြတ်ဖြစ်နေကြတယ်။တထလေထဲမှာရှိနေကြတဲ့အလောင်းတွေမှာဘလူးတွေစားရလားဓမ္မမဟုတ်မိကြောင်းတွေကြိုက်ထားသလားတော့မသိရပါသေး။တကယ်လို့အပိုင်းထက်တွေပြက်ကညင်နေရတာပဲအတော့ပင်စိုးပါလာတယ်။ဦးကောင်ပြက်သူအပြက်ချိန်လက်တွေပြက်သူအပြက်နေကြတာကတူလေးထဲမှာတော့လူတွေအလောင်းတွေကလွယ်ပြီးအသက်ရှင်နေသ
ตีเอ็ดบัตรเลยล่ะแต่ลูกตีฮาราบเย่ตีพี่รอมาลูกตัวเองมีเจ้าหนี้อะไรกันลูกอ่ะคุณลูกยกเบี้ยเส้นเย็บเช่นนี้ได้ไหมล่ะกว่าก็หมดจะไปเช่นนี้จริงอ่ะพี่ป้ามล่ะพี่ป้าเร่ตีเอ็ดบัตรได้จ้าหรอบ่ จะลบย้อนสู่กันต้องยอมตาจ้าหลานหลานดีกว่ากันเลยเนี่ยนี่เด็กแก่ไปกูได้ใจจ้าเลยตัวสามาร์ตตีอดีตประมาณ2 ปีนี่เลยตัวสัตว์ตัวก็ดีกว่าจุยาบีเชื่อมาไม่ยันหนุ่ยกับวัยอุ่นใจยาลูน่ายอมตัวมาจะว่าบ่เนี่ยทับยันจ้าเลยเอรินียาตัวไวมาเลยตัวนี้เนี่ยหนุ่ยพงแล้วเนี่ยจะเนี่ยมาร์ตจะส่งตัวคู่กูจะย้อนใจสวยอยู่ด้วยสุดจังจีรูจุยาเลยสุดจังจีรูปนี่เนี่ยหนุ่ยจะสั่งมาเลยแต่เป็นไงเรื่องจุ๊จีกับตัวเรื่อง
တွေ့ရတယ်။ခြေရာကြီးတွေကတော့တာမန်လူတယောက်ခြေရာထက်တာမှတော်ကိုကြည့်နေတာ။ဘလူးရရဲ့ခြေရာဖြစ်မယ်ထင်တယ်။နေမောင်တို့၃ယောက်ကတော့အဲ့ဒီနေရာတဝိုင်းမှာလိုက်လံကြည့်ပြီးလေထဲကိုပြန်ဆင်းချကချောင်းပဝါကိုပြန်ထွက်ကြလိမ့်တယ်။ချောင်းပဝါတဝိုင်းမှာတော့လမှုတော်တွေအပြင်ကိုင်းတော်ကြီးတွေရှိနေတာ။အဲ့ဒီနေရာရောက်တော့ကန်ဆက်တနေရာမှာလူကြီးတက်လို့အတန်ကြားတဲ့အတွက်နာဆွင့်ကြည့်လိုက်တယ်။ရင်းညူနေတဲ့အတန်ကကိုင်းတော်ကျွင်းစီမှာကြားနေရခြင်းဖြစ်တယ်။ကိုင်းတော်ရဲ့လူကြီးတန်ကြားရတယ်။အတော့တေတီရဲ့လူတယောက်ဖြစ်မယ်ထင်တယ်။ဘယ်လိုလုပ်မလဲ။လူတယောက်သားဆိုတာကဲကောင်းပါတယ်။ကဲအပေါ်တက်ကြည့်ရအောင်။ဒါလို့ပြောဆိုကလေကိုတင့်တော်တဲ့နေရာမှာကျိုးချေထားခဲ့ပြီးတုံးယောက်စလုံးအပေါ်တက်သွားကြတာ။အပေါ်ကိုရောက်တော့ရင်းညူတန်ပို့ပြီးတော့ကြားရတယ်။ဒါကြောင့်အတန်ကြားရဘက်ကိုသွားကြည့်ရကိုင်းတော်တွင်မှာလူတယောက်လဲနေတာကိုတွေ့ရတယ်။အပေါ်အင်းကြီးဝင်မထားပဲခါမနိုင်ငံပိုင်းသားအဝတ်တထည်ကိုပတ်ထားတယ်။အသားကအတော့ပဲမဲလာပြီးကိုခန္ဓာကအတော်လေးကိုထွားကြိုင်နေ။၎င်းကဘေးဆောင်နေထားနဲ့လဲနေခြင်းဖြစ်ပြီးတော့အနားရောက်တော့သူ့ထံမှညင်ညူတန်တွေပို့ပြီးတော့ကြားရတာ။ဒီမှာခမရထံရရထားတာလား။ဟုတ်တယ်။ဒါလို့ဆိုရင်ခဏလောက်ကြည့်ပေးစမ်းနဲ့ဘလို့ထံရမျိုးလေ။နေမောင်ကပြောလိုက်တော့အဲ့ဒီသူကတစောင်းနေထားနေပလန့်လှန်လိုက်တာ။သူပလန့်လှန်ချတော့မှထံရကိုတွေ့ရတယ်။တရားတခြားမဟုတ်ပါဘူး။လှန်တချောင်းကနဘေးမှာစိုက်ဝင်နေပြီးအယိုးကကျိုးသွားတဲ့အတွက်လှန်သွားကကိုယ်ထဲမှာစိုက်ဝင်နေခြင်းဖြစ်ပြီးတယ်။သူလှန်ချက်ထိထားတယ်ဘယ်လိုလုပ်မလဲ။လှန်ကိုပြန်ထုတ်ပြီးတော့တရားပတ်တီးစီပြီးထားမှာဖြစ်မှာပေါ့။ဒါလို့ပြောဆိုတိုင်းမြင်ပြီးအဲရီသူကိုကိုင်းတော်ရီကနေကုန်းတနေရရအောင်လို့တဖြည်းဖြည်းနဲ့ဆွဲတင်ကြတာ။ကောင်းမော်ကွန်ရောက်တော့မှနေမောင်ကအယိုးကျိုးကစိုက်ဝင်နေတဲ့လှန်ကိုခက်ခက်ခဲခဲဆွဲထုတ်ပြတဲ့လှန်ဖြစ်နေလို့သာတော်တော်တယ်။
တကယ်လို့သာထိတ်မှာအသွားထက်ပါတယ်ဆလို့ဆိုရင်တော့အထက်ခံနေရတဲ့အတွက်အလွယ်တကူဆွဲထုတ်လို့ရမှာမဟုတ်ပါဘူး။လှန်သွားထွက်သွားတော့သွေးတွေကပွက်ကနေအပြင်ကိုထွက်လာတဲ့အတွက်လက်နဲ့ဖိပိတ်ထားတာ။နောက်တော့ငမဲရောင်ထံကအပူပါလာတဲ့ပစိုးဟောင်းတစ်ထည်နဲ့ပတ်တီးစီးပစ်ထားလိုက်တယ်။ခမည်းတရားအတော်လေးများတယ်။စေဝါနဲ့မကူရင်မရဘူး။ကျွန်တော်လည်းအလုပ်တွေလာတာဆိုတော့စေးပါမလားဘူး။ခမည်းကိုရွာကိုခေါ်သွားရမလား။မဖြစ်ဘူး။ဒါဖြင့်ဒဏ်ရာပြအောင်ဘယ်လိုစေကုပေးရမလဲ။အခုတော့ကုညီပေးတော့ပဲကျေးဇူးတင်ပါတယ်။အကုညီပေးလက်စားနဲ့ငါနေရနေရောက်တာလိုက်ပို့ပေးကြပါ။ခမားနေရနေရဘယ်နေရမှာလဲ။မင်းတို့ငါ့ကိုခေါ်သွားပေးမယ်ဆိုရင်လမ်းပြပေးပါမယ်။ငါနေရနေရဒီနေရာနဲ့မဝေးပါဘူး။ဒီစကားကြတော့၃ယောက်စလုံးစိတ်ဝင်စားသွားကြတာ။ဘာလို့လဲဆိုတော့အဲ့ဒီနေရာတဝိုင်းမှာလူနေတဲ့ရွာမရှိခြင်းကြောင့်သာဖြစ်ပြီးတယ်။နောက်တော့၃ယောက်သာခေါင်းချင်းဆိုင်ကတို့တို့ဒိတ်ဒိတ်တိုင်ပင်ကြရတယ်။ဘယ်လိုလုပ်မလဲဒီမှာ။သူပြောတဲ့အတိုင်းလိုက်ပို့ပေးမယ်ဆိုရင်ပို့ကောင်းမယ်ထင်တယ်။ဒီတိုင်းထားခဲ့မယ်ဆိုရင်တော့သူတည်သွားလိမ့်မယ်။ကြတာဖြစ်နေပို့ပေးကြတာပေါ့ကုသိုလ်ရပါတယ်ဒီလိုပြောကတခြားဝါးချောင်းတွေခုတ်ယူကထန်းစင်သဘောမျိုးပြုလို့ဒံရရတဲ့သူတွေကိုတင်ပြီးသုံးယောက်သားထန်းကတည်ယူသွားကြတယ်တချို့နေရာတွေမှာတစ်ပင်ချုံနေတွေရှုပ်နေတဲ့အတွက်ကြောင့်အတော့ပင်ခက်ခဲခဲခဲသွားကြရတာဒါအပြင်ဒံရရနေသူကကိုလုံးကိုယ်တည်းကြီးတဲ့အတွက်အတော့ပင်လေးလျာသုံးယောက်သားအတော့ပင်ထန်းယူကြရတယ်တနေရာရောက်တော့သူကပြောလိတယ်မင်းတို့ဒီနေရာမှာပဲငါ့ကိုထားခဲ့ကြပါမဖြစ်ဘူးထင်တယ်ခမရောက်နေရာရောက်တဲ့ထိလိုက်ပို့ပေးပါမယ်။ဒါပေမဲ့မင်းတို့မတည်ကြပါနဲ့။ငါမိတ်ဆွေတွေလာတဲ့ပေးကြပါလိမ့်မယ်။ဒီလိုပြောကအတန်ကျဲကျဲနဲ့နာမည်တွေကိုခေါ်လိုက်တယ်။ပေတလူရဲ့၊နတ်ကျော်ရဲ့၊ထန်းလုံးရဲ့၊ငါဒီမာရဲ့လာခဲ့ကြပါဦး။ဒီလိုအော်ခေါ်လိုက်တော့တောထဲမှာအတန်တွေပဲ့တင်ထပ်သွားတယ်။နေမောင်တို့၃ယောက်ကတော့မင်းမွေးမရက်ကအခြေအနေကိုကြည့်နေတာ။ခဏကြာတော့တော်ရဲမခြေတံပြင်းပြင်းနဲ့နှဲရှောင်လာတဲ့အတန်တွေကိုကြံရပြီးတော်ရဲကနေဘလူးပုံကရံဖြစ်နေတဲ့လူကြီးသုံးယောက်ထွက်လာတဲ့အတွက်နေမောင်တို့မှမျက်လုံးပြိုးသွားတယ်။တော်ကျွမ်းမှထွက်လာကြတဲ့လူဘလူးကြီးသုံးယောက်ကရံပြုတ်ရံတိုးလာရာဒံရရထားသူနဲ့လှမ်းပြော်တယ်။မလုံနဲ့သူတို့ကငါ့ကိုအကူအညီပေးတဲ့မိတ်ဆွေတွေမိတ်ဆွေဘလူးကြီးတွေကမပီမသားနဲ့အဲ့လိုရေရွံ့လိုက်ကြပြီးဒံရရသူရှိရာစီကိုသွားကြတယ်။ငါ့ကိုတဲပြီးတော့ငါနေရနေရာကိုပြန်ပို့ပေးကြပါဒီလိုပြောလိုက်တော့ဝကတ်ကိုလက်တစ်ဖက်စီကမယူကမိမောင်တို့ကလှမ်းပြောလိုက်တယ်။ခမည်းတရားကများတယ်။စေမကုလို့မရဘူး။နောက်တနေ့စေးစရာခေါ်လာခဲ့မယ်။ဘယ်နေရာလာမလဲ။ငါနေရနေရာမဝေးလာပါဘူး။မင်းတို့လာရင်ဒီနေရာကနေအနောက်ဘက်ကိုလာရင်ငါနေရနေရာကိုရောက်ပါတယ်။ဒါပေမဲ့တခုတော့မှလိုက်ပြစေ။ဘာမှမလဲ။ဒီเจ้าနေတော့ဘယ်သူမှမသိပါစေနဲ့။စိတ်ချပါဘယ်သူမှမသိစရာပါဘူး။မှားလက်စားနဲ့တခါတည်းမှားလိုက်ပြစေ။ငါတရားရထားတော့အစာရှာမထွက်နိုင်သေးဘူး။ဒါကြောင့်မင်းတို့လာရင်အစားအစာယူခဲ့ပေးပါခမရဘာရီစားတာလေအသားစိမ်းငါးစိမ်းတွေမိမောင်ကသဘောပေါက်စွာနဲ့ခေါင်းညိတ်ပြလိုက်တယ်နောက်ပြီးတော့ဆေးစရာခေါ်လာရင်လေနနွဲပါတဲ့ဆေးတွေယူမလာခဲ့ဘူးလေပြောပေးပါကောက်ပါပြီဒီနောက်မှာတော့ဒံရရနေသူကိုဘလူးကြီးသုံးကောင်ကတတောင်တတာနဲ့တည်ယူသွားကြတဲ့အတွက်မိမောင်တို့လေလှေရှိရာကိုပြန်ဆင်လာကြတယ်အချိန်ကညနေပိုင်းချိန်ကိုရောက်နေပြီဖြစ်တဲ့အတွက်မိကျောင်းရှာဖွေရန်စတင်ကြလေပြီအရင်နေ့ညကဖန်ရတဲ့မိသားတကောင်ကိုညာလေးတင်တို့ထံကိုတွားပို့ပြီးတယ်။ရွာကိုပြန်ရောက်တော့အဲ့ဒီကြောင်ကိုဆရာကြီးဥပ္ပံကောင်ကိုပြောပြလိုက်တာ။ဆရာကြီးလိုက်ပြီးတော့စိတ်ကူပေးပါ။လက်ရမှာပေါ့ဒီခွေးမျိုးကရတော့ရကဲခွေးမျိုးပဲလေ။ဘလို့ကြောင့်လဲဆရာကြီး။နောက်တော့သိရမှာပေါ့အခုတော့သူမလိုက်တာတွေရှာဖွေပြီးတော့ဝယ်ယူသွားကြတာပေါ့။ဒီလိုပြောဆိုကနေ့လယ်ပိုင်းချင်းကိုရောက်တော့တကြောပြန်ထွက်ကြလေတယ်။ဒီတစ်ခေါက်ပြန်ထွက်တာမိသားဖမ်းဖို့မဟုတ်တဲ့အတွက်လက်နဲ့ကြိယာရောင်မှမယူကြတော့ပါကြီ။ဥပံကောင်မှလိုက်လာတဲ့အတွက်လေးယောက်ဖြစ်တယ်။ဝယ်ယူလာတဲ့အသားစိမ်းငါးစိမ်းမျိုးလေးဖတ်တွေအိတ်တွေနဲ့လုံကြုံအောင်ထည့်ယူခဲ့ကြတာ။ချောင်းထဲပိုင်းကိုရောက်တော့နက်မြုပ်နေတဲ့ကတ်ထူလေးကြီးနဲ့မင်းမွေးမှလေကိုလုံကြုံအောင်ထားခဲ့ကြပြီးတော့မှတောပေါ်ကိုတက်ကြတာ။တောပေါ်ရောက်တော့ဒံရရသူကိုတဲတဲ့လမ်းတိုင်းသွားကြရ။သူတို့ရောက်ခဲ့တဲ့နေရာရောက်တော့ဘယ်ဟုတ်သွားမှမသိပဲဖြစ်နေစဉ်တောတွင်မှလူဘလူးကြီးတကောင်ထွက်လာကနေမောင်ကိုမြင်တော့ပါဇက်ကနေမိတ်ဆွေဆိုပြီးမတိမတရေတွန်းလိုက်တယ်။နေမောင်ကကောင်းကြီးပြလိုက်တော့မှသူ့နောက်လိုက်ခဲ့ရန်လက်ဟန်ချီရန်ပြကခေါ်သွားတဲ့အတွက်လေးယောက်သားနောက်ကနေလိုက်သွားတာအတော်ကြောင့်သွားပြီးတော့ကြောက်ကိုကြီးတကူရှိရာကိုရောက်သွားကြတယ်အဲ့ဒီနေရာရောက်တော့လူဘလူးကြီးကဂူပဝါကိုလက်ညှိုးထိုးပြကတော်ရဲကိုပြန်ဝင်သွားလိုက်တော့တယ်နေမောင်တို့လည်းထွေထွေထူးထူးစဉ်းစားနေတော့ပဲနဲ့ဂူတွင်ကိုဝင်ကြတယ်ဂူမှာအတော့ပင်ကြီးပြီးတော့ကျင်းဝန်းလာတယ်အတွင်ပိုင်းမှာရေရောက်တဲ့နေရာတွေများတွေ့ရတဲ့အတွက်မြင့်ဒါမှမဟုတ်ချောင်းနဲ့တဆက်ထဲရှိနေရန်တူတယ်သူအတွင်းပိုင်းကိုရောက်တော့ကြောက်ကုန်တခုံပေါ်မှာတင်ထားတဲ့ဒံရရသူကိုတွေ့ရတယ်။သူကဒံရတတဟန်မရှိပဲမှိမ့်နေတာ။ပါဇက်ကလည်းညင်းညူတန်ကထွက်နေတယ်။ဒီချိန်လေးကိုမြင်တော့ဥပံကောင်ကထင်းကြောက်တွေကိုရှာမီးမွေးခိုင်းလျာစောတိနဲ့ငမေအောင်တို့ကပြုလုပ်ကြတယ်။မီးရတော့ဝက်ဆက်ပိုင်းနဲ့ရင်းနှွေးကြတယ်။
ရှင်ရွှေစုတော့တရားကိုပတ်ထားတဲ့ပစိုးကိုပြန်ခွာပြီးတရားကိုစေကြော်တယ်ပြီးတော့မှတရားကိုတန်းစင်ပြီးတော့စေထက်ကပတ်တိပြန်စီပေးလိုက်တယ်တရားကိုထည့်ပေးတဲ့စီရီတွေမှာတော့နန်ဝဲနဲ့ကမုန်းစီရီမပါပဲတရားကိုအမြန်တတ်တာစီတွေမရောရွတ်ပါတယ်စီရုပ်လက်ပင်မှာထွက်ယူထားတဲ့အစီရီတို့တာထည့်ပြရတာအတန်ကြာတော့အဲရီလူကြီးတတ်တာဟန်နဲ့မျက်စီဖွင့်စီတယ်မိမငုံမြင်တော့မမိဟန်ရှိတယ်ဥပန်ကောင်ကိ
ဒီနောက်ညီမောင်ကသူယူလာတဲ့အသားစိမ်း၅စိမ်းတွေကိုပြီးတော့သူကပြောတယ်။ဒါတွေကိုကြောက်ကအတွင်မိုင်းနေရာမှာတွားချပေးထားပါ။ဒီလိုပြောတဲ့အတွက်ညီမောင်ကစောထင်းတဲ့ငမယောင်တို့ကိုပါခေါ်။ခုအတွင်မိုင်းကိုဝင်သွားကြတာ။ခုအတွင်မိုင်းမှာတော့ပင်ကျဝံပြီးအလေးရောင်ကတော့တိမ်မရှိပါသေး။ရှေးတန်းရဲ့ရေရောက်ပြီးရှေးကြသွားပြီးဆိုရင်တော့ကြောက်ကိုကြမ်းမြန်ပေါ်နေတာ။ အရိနီယာတဝိုင်းမှာတော့နုံပုံနဲ့တွင်းညင်နဲ့တခြားပုံနဲ့တွေပါလိုက်နေတယ်။အတွင်းတနေရာရောက်တော့ပြန်ကျင်းနေတဲ့အယုစုတော်တော်များကိုတွေ့ရတယ်။လူအယုစုတွေနဲ့တရိစ္ဆာန်အယုတွေတာဖြစ်ပြီးတယ်။အရိနီယာတဝိုင်းမှာပြန်ကျင်းနေတဲ့ရွှေငွေလက်ဝတ်ရတနာတချို့ကိုမြင်တော့ညီမောင်ကပြောလိုက်တာ။ဒါမေကြောင့်ကောင်ရဲ့တားရဲ့တွင်မယ်။ဇန်နီယောင်ကညီမောင်ပြောတာကိုသဘောပေါက်တဲ့အတွက်ထရီထူထူပါမှပြန်
အပြင်ကိုပြန်ထွက်လာကြတယ်။ မိမောင်တို့အပြင်ကိုရောက်တော့ထရာတတ္တာစာပြုတ်နေပြီဖြစ်တဲ့အဲ့ဒီသူကြီးကအတွင်းကိုတရင်တရိုင်နဲ့ဝင်သွားလိုတော့လေခဏကြာတော့ကြောက်ကိုအတွင်ပိုင်းကနေမိချောင်းတကောင်ရဲ့လူလိန်တန်ပါဆက်ရိုက်တန်အမိရိုက်တန်တွေကိုအတိုင်းသာကြာရအောင်တဖြင့်စောစောကထရာရထားတာမိချောင်းကြီးတကောင်ပဲပေါ့နော်ငမေးရောက်ငါမေးတော့ဥပကောင်ကတချမ်းကြီးကပြောလိုက်တယ်မိချောင်းတကောင်လုံးရှေ့မှာရောက်နေရတာမိချောင်းလားလို့မင်းနေရာသေးသလား
ทะลุเปียวสู่ในใจเสียอาจารย์ป้ามาจ้าเนียร์อาจารย์วิกาจะพี่เพี้ยนเนี่ยเปลี่ยนเลยยิ่งตัวเลยขณะจ้ารอสสวะเว้นตัวเลยลูกจีเปลี่ยนทัวร์เลยเว้นตัวเสียเนี่ยมาดูเบนเนี่ยจะเอาเป็นแรงแรงสั่นสั่นเพื่อการละเทมาเลยอัดเท่าเท่าบ้านละร้องตัวเปียงก็เปียวดอกละเทมาบ้านละเท่าก็นิมังก็แรงไปดีนิมังก็แรงอยู่ไปจีไรเด็กขามาร้องช่วยงูเล่าวิญญาณเรื่องจุยอะไรถ้าก้างาตะกูเก็บไปเกเรด้วยจิตสุสตาบ้า นักข่าวหลายส่วนอ่ะตอนนี้งานยังยาวเวลาเก็บไปบ้างงานไม่สวยเลยปีอาเมจีก้าอุบังก้าวงานไม่ไรเจ้แม่หน้าไม่อยากไปดูเลยมาหูยาลูกไปขอบ้างไม่อยากมีเจ้าดกามาลาเข้าไปเลยกองเดรียกัตุเลียวเนี่ยเราจะเจ้าไปกูบอกหลังจากก้าไอ้ดงอ่ะยากเกินละบ้างพระเจ้าตัวเราได้ใครตาเลยมีเจ้าหนี้อเมจีพันทารุ่งเงินเกินละบ้างที่มีเจ้าหนี้ตัวเราไปรู้ตัดเดสระน่าดอบยาไปบ้างไหมเจ้าก้ามีเจ้าดกางสวยไหมฉันตัวเนี่ยไม่สวยหรอกใครจะไปรู้ที่ไ
ฮู้ว่ามาเจ้าไม่สุรินี่เด็กคือเบาต้องเบาชีบาดีเลยประตูเรียนนี่ละเลยไม่สุริยาประตูเรียนเลยแต่ว่าจะเว้ยซาบัวกันนี่พี่รอปลุกว่าเย้าในใจตัวรีบ้าหนูอาตัดตมาไปตะลุนี่เด็กกูว่าตัดตมาทันลุนี่เด็กกูลูกตัดตมาหน้าจอนี่เด็กคุรีบ้าไปแต่รู้เนี่ยตัวจุ่ยลูกพี่ป้ามาละพี่ป้าเลยแต่ว่าปู่แม่ตระงาปลุกลูกพี่ในใจไปไหมลูกบัวกันนี่มาเปียงใจตีบ้าอูถ้าเจ้าไม่สุรินี่ยังตัวคุยใจตีในใจไปเลยนั่นเข้าไหนแต่รู้เ
Nibami. Dino Nimanuli, Moyani de Dietrim Mesa Guma, Jantrake Zalidore. Tonkai diagaro, Gangang Tama Swane, Atabi and Yama, Lumia Kayadole, Tigolo de Yadan Zedri Yanebi, Puesaga Yare Murile, Sonshon Kayadra, Atole go Tiga Kayara. Totale Eric Saga, Palita Yare Kisanum Hodedra, Kopia Neguda Kaya Pirori. Jingwirigo Piale Yale, Satiani, Nimu Mune, Jensi, Dridonida. To say Tema, Nimu Nide, Gonteri, Silare, Gatuli, Shiasio, Takapian Dwanzanida. Eric Lidema Shame Suino, Tangere, Tuyen Widibi, Gonteri Balari Widiba, Shadrile Melule, Tenida. Totale Matuame Mati. To say Tema, Baluti Rine, now Tatasin, Duyama, Zayonida. Taza Pulum Lemti Bibsinese, Tenimaro, Trokai Shiago, Ludon Yamlare. Niaga Tusima, a little cabure, Damatine Senator Opiabi, Zanetiagaro Dumadivati. Menopia Lila Zarali. Sianetria lagirababi. Damatina to loop your kama. Duapaduli. Dunamia, Tonkalu Cori. Taloa Bluey went the loot deduane, Gatulia. Litamati Apeli. Duapalu Lucayali. Duatam di Benet Zenigera.
Jadi lo every niaw ni mau nuri yang labi. Tuh tu yang ni yau kau tau biro seku bilo atasnya ni labi. Ni mau? Tiada mau ngah jauh bari. Mijau panai lo kamaro tu. Lepas selo tama ni mau lu kau jari. Sana jua biar piarama macam dekengah. Miang lete nuri ema. Ni mau ni tuji ari ajar niko biar biro teriak labi. Caca, tu ngah si panu kau lara li. Tu biar biar ajar niu siapa siwen sama telu ba. Biar bau. Erica toka sodua, tu tiga lejar niko biar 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 lai de. Cenua ni mau nu ema be seku yene ni kira ba. Aku dulu ni mau nu mijau panai tua pe. Kau tu lagi mian ni yang cangkak kau tuan ibu yari. Eri upa cang tua rali. Jono le tadi caca ramu tu. Tuh tuan yang jono, seku bini yang sisi ayuh kau tuan hatu yari. Eri sekarang cari kamera, tuan kau nama semua salari. Mian cangkak muda rasa sisi ayah balai lu dale. Jono le matiu. Jono tuh upa lalu, sering angui ringari balai hatu yari rabi. Tuh so ye, mian ni dek kau tu dia kong teri sering angui ringari rabi pemi. Nada kau tuan lo, ame dah yang ne susi ya. Nara kau lalu sih cakwe, lihat dia nara duli yang rabe. Darah nenek tu sana, mizau niu ameta cuci panah ramah hulah pu. Cuaca yang biasa tapi cahaya milai dah. Belalu cahaya kau Malaysia. Tuh bawa bawa tu kuku tu ni bongyar eh. Tiada menu ni awak tu baca, ni mana awak ni cia kencing kau me. Menu cang tu ngah biasa bo. Tuh biasa tapi cahaya kau gue nengai bilang ya biasa dah jah lido re. Tongkat surat itu mah, ni mau nu ke bi ke dia dua atas seminggu ya ke ni ya kan ni, seminggu biar siri ya lah ramnya no seminggu sahaja dua, ni mau nu mesti ke, engah ni tu ke bi, engah tiga bulan tapi cai nu ne layak buang ngah, atau song biar biar jenah biar biri, ni mau nu biang lah lo tongkat mau jaya dole, eri jenis si es ram di cawaji, jadi malo nyali tenu ni engu, luai telon luai tan ni mau yau lah ram, tu jual nyali tengah biri, ni mau. Neno dia di alam mesin cawulah, mizal lah pura macam itu. Dia terima roh datang lalu lepas ini alam mesin jadi u, tetap uji si dalam nyali de. Si de, di mana sahun yang ada kopi me. Jelup biasa juga nyali de dengan orang tua bayi kena jarak, uji salah ne dua bintu lari. Ni mau, melar ada be, ngamen ne dua ceni lah. Kong teriu mizal ne tua bubu tu lah uji. Eh, dah le pare, narkuwa ngamizal panel dua tebi ambil cenau. Baca le uji, ane nyalu bagui. Dah jauh dia di kau neti biang lobi bibi soye, nampak dok kuslem lobi dok lobi segutari. Hoke kau mari uji, tetap tetap palo lobi segutari. Lelau seno senza tanam si tahu palo yang kau mili. Jono tuh biu ame soino, tini adi tama sebanyak deh senza mesti tiro, senza lobi lobi soino ajuh si nenek uji. Kau tahu be, tetap memang asal tuh si dala. Si bari uji lobi cinta jono kopi bami. Jelup biar itu ujau selamale nyasua tapau jadari. Aku mea bagi sahshi lu larale. Cenap biasa ni yang jelup ujau labi aku ni dah naba. Biasa ni le. Jika ni moga luai drama cakup naya juga biar biar lagi. Drama ro seminggu lewat yerna dah cakup jadi. Yerna biasa ni bala. Tapi membeli yang larale. Tanya drama yang laraba. Ni moga mejau shopu yene mejau tanya drama cakup lego yau tanya gani. Yerna biasa yang laga bungo biar biar lagi. Mahuyan eh peluru jangan guru mabior robaji. Ujau selaga yerenap jisiri ko kai dua jika atau jauh sensan ibu roma. Mayulare yerenariya tamburia menelau. Tajam timu ma yang lu asimpi ma mabu. Budi rama tua yang mawe asimpi nalang lime. Uibe la yang bila labya. Jono di jauh ni upama namli ro asimpi melu macamu. Xiangya ringui uji le tenalau yubo. Ngadu ayi mici bau men asimpi bila babi. Jini ro asim siro gue. Mana sosok mata tua cara bo? Jelup biar aja ni mangli. Ujau selalu ni ima bini hari. Nyeri sanggup yau dok nyali jenai tu aja meri de. Nyeri nabi siri pihaya yarali. Tanya tu nyeri yaraba. Tata mai yarala mau busra ngati de. Ngati jelup biar apa? Nanti cang niu betul mama biar lu ngau keripi. Nyali jenai kau nyeri biar aja ni mangga. Cang ya dek cukup biar biar aja. Tapi, siapa yang urip balang mali? Dek cukup aku cukup dek tunglu yarali. จะช่วยเราตัวเราจะสร้างสรรค์เว็บเราตัวผู้เปียร์เลยไอ้เราเราด่านี่มันจะพูดละไม่ใช่เราหนีเราสิเราเจ้าเสียมรู้เปล่าจะใช้บุตรยังตัวนี่ไล่เข้ามาไม่ละงานไล่ลูกน้องเชื่อมาเพียบผู้ส่วนน้องไล่เข้ามาไม่ป้าเว้นเจียตั้งยุทธมาไม่สู้ยิ่งมุลามาสู้ยิ่งมาอูไปเลยเนี่ยสู้ยิ่งนี่ลูกละงานป้าเนี่ยสู้ยิ่งเสียชีลูเลี้ยงงานเลี้ยงเองงานเนี่ยจะเสียบุลูเปียร์นี่ละแต่ตอนเราเลือดตัวผู้เสกุมเชียดูเสกุปีนี่อะไรละ นี่มองอาจจะเชื่อเปล่างานนี้เองอาจจะเชื่อจริงหรอสักการันต์จะเปล่าไรดีแต่ถ้าสู้ๆอ่ะพี่อ่ะนี่เขาไปเรียนนี่อะไร
นิมาวงาเอาเล็บยาวยาเกสาเปลี่ยนเปลี่ยนไปอะไรดีเอ้ยลูกเสกุระเก่าเนี่ยงาเล็ดเล่าเอเนียร์เอาเล็บเดียวมาเล็บเสกจะเอาทำไมเอาเล็บยาวยาเนี่ยลาปีเราคุยปีอะไรไม่รู้เช่นนี้แต่ในตอนต่อไปเล็บปีบ้าเม่นั่นตัวบ่าวบ้าวไม่ได้เลยที่มาลาเล็บปีแล้วแค่เมื่อไหร่สกับพี่เราอันน้ำหล่อตัวมันเนี่ยเนี่ยปากกาตัวเราเปลี่ยนไม่สวยเนาะเส้นสายปีมาบ่นิมาวงาเจนเนสวันเนี่ยเก่าเนี่ยเปลี่ยนอะไรดี นอกจากนี้มาแล้วนิมาอุจจาระเนี่ยมีอะไรเด่นอู้บุตรีดาวตัวจ่าเร่บางตอนเนี่ยบุตรีดาวอุปยศเนี่ยเด็กขี้เต็มการเรื่อยๆด้วยอาจจะเต็มจ่าลาเป็นเนี่ยยาวตัวนายจ่าเราบุตรีดาวอุปยศอุจจาระก็ตัวเนี่ยติดจ่าเนี่ยช่วยยาวไว้เราเด็กตุลีทั้งอู้ปลาลาเร่ช่วยเด็กพิเศษก็ยังจ่าไปเลยเด้ชาวจ่าเร่งวิกาไม่จ่ายยาวเร่งวิแทบเป็นปุ่มยานี่เด็ดด้วยวันตานี่จ่าเราอุจจาระก็ช่วยยาวเร่งวิริกู นิมังอุเปลี่ยนนิมังอาจจะช่วยกูอุจจาระกูไปเลยดีงาไล่พี่เราคุยพี่เราบ้าไม่อยู่บ้าอูตัวต่อเลยนิมังอาจจะเป็นยังไงอยู่อะไรเสียมาทลายเราไม่ยอมเลยไหมช่วงเขาเนี่ยจุยอะไรช่วงเขาเนี่ยมีอะไรจะโน่นเนี่ยจูนิมังอุบ้าจุยอะไรด้วยมีอะไรสั่งเอ๋อตัวเราอุลิรูบ้าละเอาเลิกกิจสารสิลูกลาจาระละเฮ้ยป่ะเลยที่เอาดอกซาตานเนี่ยจุยมวยเอเกนจะมาเลยนิบาสิกเว่ฮูมาเล่เอาเลิกกิจสารลิวิชินี่ติลูกพี่มาเราไหม จะรู้เปล่ากับการเกิดทุนอาจารย์ช่วงใครงานเราอุจจาระเราเนี่ยนิมาวปลาลารามเนี่ยเนาะจะรู้ว่าช่วงการสุริยุปโยต้อนในสังหาริโกเตรียมไปรอตรียาลาเรด้วยเสียดายกูเองอ่ะไม่เนี่ยสงสารมูริจูเลอร์ลีรอเลยที่นี้ก็สตอรี่ว่าท่านยานในท่องเรียนเดนสตาร์ปีเกราเราสาเหตุที่เราสกัดยีตาทารีจะมาลองซีสุริเซเวนซาบุยาอับไปต้องเอาท่องเรียนเดนสตาร์ปีเกราบ้างนั่นคือความหมายส่วนเนาะเซเวนซาบุยาอับไปลีสตีมังเอาท่องเรียนเดนสตาร์ปีมาพิจารณาด้วยสามอย่างจะช